ပင်ဖြူနေတယ်ဆိုလို့ရှိရင်ဆေးမဆိုးနဲ့နော်ဆေးဆိုးလို့ရှိရင်သပင်တွေပိုဖြူလာလိမ့်မယ်ပြီးလို့ရှိရင်ကြံတဲ့သပင်ကောင်းတွေမှာဆေးတွေထိကုန်ပါလိမ့်မယ်ရှင်အဲ့တော့သပင်ဖြူတဲ့သူတွေကိုလွယ်လေးတကူသုံးလို့ရတယ်အရာကြီးဖြူဖုံးလေးနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ဒါလေးကယာယီအဖြူဖုံးလို့ခေါ်ပါတယ်ရှင်သူကမင်္ဂလာဆောင်နဲ့အလူတွေသွားတဲ့အခါမျိုးမှာသပင်ဖြူကိုဆေးမဆိုးခြင်းတဲ့သူတွေစိုးစိတ်နဲ့မတည့်တဲ့သူတွေကဒါလေးကိုသုံးပေးရတာဖြစ်ပါတယ်ရှင်အယောင်အားဖြင့်ဆိုလို့ရှိရင်တော့သူက2ရောင်လာပါတယ်ရှင်01ကအနက်02ကအညိုပါရှင်အနက်လေးကလည်းတင်းတင်းလေးနဲ့မှုတ်မှုလေးမှုလို့ကျမတို့ဆေးဆိုးတို့မျိုးအနက်နဲ့နာမာမျိုးကိုလည်းစိတ်ပူစရာမရှိပါဘူးရှင်အားသာချက်ကတော့သပင်ကိုဆေးဆိုးစရာမလိုဘူးဘီးလိုမျိုးပဲဒီလိုမျိုးလေးဖီးလိုက်ရုံနဲ့သပင်ဖြူဖြူချက်ချင်းလန်ငင်ဖုံးပေးနိုင်ပါတယ်အားနဲ့ချက်ကတော့ခေါင်းချွတ်လိုက်လို့ရှိရင်ပြောင်းသွားပါတယ်ရှင်သပင်ဖြူနေတယ်ဆိုလို့ရှိရင်ဆေးမဆိုးနဲ့နော်ဆေးဆိုးလို့ရှိရင်သပင်တွေပိုဖြူလာလိမ့်မယ်ပြီးလို့ရှိရင်ကြံတဲ့သပင်ကောင်းတွေမှာဆေးတွေထိကုန်ပါလိမ့်မယ်ရှင်အဲ့တော့သပင်ဖြူတဲ့သူတွေကိုလွယ်လေးတကူသုံးလို့ရတယ်အရာကြီးဖြူဖုံးလေးနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ဒါလေးကယာယီအဖြူဖုံးလို့ခေါ်ပါတယ်ရှင်သူကမင်္ဂလာဆောင်နဲ့အလူတွေသွားတဲ့အခါမျိုးမှာသပင်ဖြူကိုဆေးမဆိုးခြင်းတဲ့သူတွေစိုးစိတ်နဲ့မတည့်တဲ့သူတွေကဒါလေးကိုသုံးပေးရတာဖြစ်ပါတယ်ရှင်အယောင်အားဖြင့်ဆိုလို့ရှိရင်တော့သူက2ရောင်လာပါတယ်ရှင်01ကအနက်02ကအညိုပါရှင်အနက်လေးကလည်းတင်းတင်းလေးနဲ့မှုတ်မှုလေးမှုလို့ကျမတို့ဆေးဆိုးတို့မျိုးအနက်နဲ့နာမာမျိုးကိုလည်းစိတ်ပူစရာမရှိပါဘူးရှင်အားသာချက်ကတော့သပင်ကိုဆေးဆိုးစရာမလိုဘူးဘီးလိုမျိုးပဲဒီလိုမျိုးလေးဖီးလိုက်ရုံနဲ့သပင်ဖြူဖြူချက်ချင်းလန်ငင်ဖုံးပေးနိုင်ပါတယ်